လူငယ်တွေများစွာပန်းနိုင်တွေဆုံးရှုံးကုန်ပြီစီးပွားရေးတွေအစင်မပြေမှုတွေများပြားလာပြီစိတ်နှုံများတဖြည်းဖြည်းမြင့်တက်လာပြီSome